မင်္ဂလာပါရှင်။မရှဲဒါရိုရီကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆရာပီမွန်းနဲ့ရေးသားထားတဲ့တကယ်လူဆိုတဲ့ကျမ်းကိုဖတ်ပြပေးချင်ပါတယ်။တကယ်လူကျမ်းဤကျမ်းသည်ကြီးပွားအောင်မြင်ရေးကျမ်းသက်သက်မဟုတ်။ကြီးပွားအောင်မြင်ရေးနီးပေးလံပြကျမ်းများထက်များစွာထူးကဲပုံမူကြီးကျယ်၏။အကြောင်းမူကားလောက၌တတိဖြစ်ုံများနှင့်လူကိစ္စမပြီး။မနုဿလူတို့ဤစိတ်နေသဘောထားကိုကျင့်တရားကာရိုက်တာနှင့်ပတ်သက်၍လက်တွေ့သင်ပြပြီးသောအခန်းတွေများစွာပါရှိလေသည်ပညာတတ်ခြင်းတတိဖြစ်ခြင်းသီလမြဲခြင်းသည်မြတ်ပါ၏အဖို့တန်ပါ၏သို့တော်လည်းလောက၌လူလုခြင်းတကယ်လူဖြစ်ခြင်းသည်ထိုများနှင့်မပြီးပေသီလမြဲသူဖြစ်စေကားမူလူဝင်မဆန့်ကအပေပုံနေပါမည်နီတတိဖြစ်စေကားမူလူနှင့်မပေါင်းတတ်ကလူဝတ္တရားကိုမသိကအပေမှာမနုဿလူအဖွင့်လူစင်တန်းကိုမိပါမည်နီပညာပင်သက်စေကားမူလူ၏လုပ်ငန်းဆိုင်ရာအတက်ကိုမတက်ကအပေမှာလူကောင်းလူမှန်ဖြစ်နိုင်ပါမည်နီဤကျမ်းသည်လူကောင်းလူမှန်ဖြစ်ခြင်း၏လက်တွေ့အတက်ကိုသင်ပြပြီးသောကျမ်းဖြစ်လေသည်ဆရာပီမိုးနေစိတ်အားတတိလောက၌ကြီးမြင့်သူဖြစ်လို့ကရှေးဥပထမစိတ်ကိုခိုင်မာအောင်ကြိုးစားရ၏စိတ်ခိုင်အောင်အပေပုံလုပ်ရမည်နီစိတ်ခိုင်အောင်လုပ်တော်နီမှာစိတ်ကောင်းစွာမပါသောအလုပ်ဝတ္တရားတစ်ခုခုကိုနေ့စဉ်အချိန်တမန်ကမပြတ်မကွက်ပြုလုပ်ခြင်းဖြစ်လေသည်ဥပမာကျမ်းမာရေးနှင့်သက်ဆိုင်သောလေ့ကျင့်ခန်းတစ်ခုကိုနေ့စဉ်အချိန်တမန်၍မပြတ်မကွက်ပြုပါတော့မည်ဟုစိတ်ကိုပိုင်းပြက်လျက်မပြတ်မကွက်ပြုရမည်မိမိကိုယ်ကိုမိမိထားသောဂတိ၌တည်စေရမည်ထိုကဲ့သို့ကျင့်ခြင်းသည်မိမိကိုယ်ကိုမိမိဂတိထားခြင်းဖြစ်၏သူတစ်ပါးအားတစုံတရာလှုပ်ရပေးပါမည်ဟုဂတိပေးထားသည့်အခါကြောက်၍တော်၎င်းရှက်၍တော်၎င်းအားနာ၍တော်၎င်းဂတိတည်ရန်လွယ်၏မိမိကိုယ်ကိုမိမိထားရှိသောဂတိမှာပြက်လျင်ရှက်ဖို့ကြောက်ဖို့အားနာဖို့မရှိကြသို့ဖြစ်လျာပြက်လွယ်လေသည်ထိုပြက်လွယ်သောဂတိကိုမပြတ်အောင်စောင့်ထိန်ခြင်းသည်စိတ်ကိုနိုင်ခြင်းစိတ်အားကြက်ခိုင်ခြင်းအမှတ်ဖြစ်လေသည်အခါများစွာနေ့စဉ်ပြုလုပ်သောအချိန်မှန်ပုံမှန်အလုပ်တစ်ခုကိုဝေလေးကြီးပင်မဟုတ်စေကမူအကြောင်းတစ်ခုခုပြကာရှောင်လိုသောစိတ်ဖြစ်ပေါ်လိမ့်မည်ယနေ့နေမကောင်းလို့ယနေ့ဘယ်သွားစရာရှိလို့ဘယ်ကိစ္စရှိလို့ဟူသောစင်ကြီးကိုမိမိကိုယ်တိုင်အားမိမိပေးကာမလုပ်ခြင်းပဲနေခြင်း၏ထိုကဲ့သို့မလုပ်ပဲနေခြင်းသည့်အခါငါ၏ will power စိတ်အားတတ်သည့်ဆွေးမြေ့ခြင်း၏တတ်သည့်အမှန်ဖြစ်သည်ငါအဆွေးမခံလုံမည်ဟုသောစိတ်ကိုဆောင်ကာမပြတ်မကွက်လုပ်ရမည်ညနေတိုင်းငါရှိဘဏ္ဍထမ်းထမ်းမည်ထင်းဘဏ္ဍများပေါက်မည်သို့မဟုတ်အပေစာအုပ်ကိုအပေများဖတ်မည်သို့မဟုတ်အပေအကျင့်ကိုကျင့်မည်ဟု၍အကျိုးများသောတာဝန်တစ်ခုခုကိုမိမိကိုယ်တိုင်အားမိမိပေးပြီးထိုတာဝန်ကိုမပြတ်မကွက်ဆောင်ရွက်ရမည်ကျောင်းသားများသည်မိဘဆရာသမားကိုကြောက်သဖြင့်တကြောင်စာမေးပွဲမအောင်မှဆိုသဖြင့်တကြောင်ကြောင့်နေ့စဉ်အချိန်မှန်ကြောင်းတက်ကြ၏မိမိတို့သဘောအတိုင်းဆိုလျင်တက်ကြမည်မဟုတ်ပေကျောင်းသားများကျောင်းမှန်မှန်တက်ကတဲ့ကဲ့သို့အလောက်တာဝန်တစ်ခုကိုမှန်မှန်ဆောင်ရွက်လုပ်ကိုင်ရမည်မတော်တဆပြက်ကွက်လျင်အတိတ်ထံကိုထပ်ပြုကာမပြတ်အောင်ကြိုးစားရမည်အတိတ်ထံတီတလောက်စိတ်တကူတတိတိုးတက်လိမ့်မည်မထခြင်းမကြွခြင်းသည့်အတွက်သူတစ်ပါးအားလွယ်ကူစွာခိုင်းစီခြင်းသောအလုတ်အသေးဖွဲကလေးများကိုကိုယ်တိုင်ထား၍လှုပ်ခြင်းသည်လည်းစိတ်အားတတိကိုတိုးစေနိုင်လေသည်လာခစားစရေးသည်မလွဲသာ၏အလုတ်သွားရ၏မလွဲသာမဟုတ်ပဲလျက်မိမိသဘောအတိုင်းတကူကူကိုပုံမှန်လုပ်ချေကမိမိကိုယ်ကိုမိမိနိုင်သောစိတ်ကိုရရှိ၏စရေးမှာမိမိကိုယ်ကိုမိမိမနိုင်သူတစ်ပါး၏နိုင်ခြင်းကိုခံရလေသည်ထိုကဲ့သို့မိမိကိုယ်ကိုမိမိမနိုင်၍မိမိခိုင်းတဲ့ချေကဈေးတဲ့အလုံးနှင့်ပင်ကြီးပွားချမ်းသာနိုင်လေသည်များစွာသောလူတို့ပြောလိရှိသည်ကသူတစ်ပါးအခိုင်ကိုမခံလို့လာကစားကျွန်းအလုတ်ကိုမလုပ်ကိုပိုင်လွတ်လပ်သောအလုတ်ကိုလုပ်မည်မလုပ်ခြင်းလျင်အိတ်နေနိုင်သည်ဟုသောစကားဖြစ်လေသည်ထိုကဲ့သို့ပြောသူများသည်မိမိအလုတ်ဖြင့်ကြီးပွားနိုင်မည်မဟုတ်ပေမလုပ်ချင်၍အိတ်နေမှာကပုံမိုး၍အများလေသည်သူတစ်ပါး၏အခိုင်ကိုမခံငါကိုယ်တိုင်ငါခိုင်းမည်ဟုပြောနေသူများကိုပိုင်အလုတ်နှင့်ကြီးပွားနိုင်လေသည်မလုပ်ချင်အိတ်နေမည်ဟုသောစကားကိုရောက်လျင်ကြီးပွားရမည်မဟုတ်ပေအလုပ်တစ်ခုခုကိုလုပ်လျင်ပြီးအောင်လုပ်ရမည်တပိုင်းပြစ်မထားရမိမိမှာတပိုင်းပြစ်လွတ်ထားသောအလုပ်တစ်ခုရှိသလားရှိလျင်ပြီးပြတ်အောင်ပြန်၍လုပ်ရမည်တပိုင်းပြစ်အကျင့်မပြောက်သေး၍ကြီးပွားမည်မဟုတ်ပေအချို့မှာပြင်းပေါ့ရော့ခြင်းကြောင့်တပိုင်းပြစ်လုပ်၏တချို့မှာအလုပ်တစ်ခုမပြီးသေးမီအခြားပုံမကောင်းမြင်ခြင်းသောအလုပ်တစ်ခုကိုမလုပ်ဘဲမနေနိုင်သောကြောင့်တပိုင်းပြစ်ဖြစ်လေသည်ဤနည်းနှစ်နည်းလုံးတနည်းမှမကောင်းစိတ်မနိုင်သူတို့၏အမှတ်ဖြစ်လေသည်တေးရီကိုတစ်ခါတောက်မိ၏နောက်တစ်နေ့တောက်ချင်စိတ်ပေါ်လာ၏ညည်းဆက်ငါမတောက်ဘဲနေလျင်စိတ်အားတတိတိုး၏မငင်းနိုင်လျင်စိတ်အားတတိယုတ်၏
မငင်းနိုင်ရေးတောက်လီလီစိတ်အားယုံလီလီဖြစ်လေသည်တေးရီမာသာမဟုတ်အရာရာ၌စိတ်ကိုချုပ်ရမည်အစားကိုအယံစားခြင်းသည်လည်းစိတ်အားတက်သည့်နေပါခြင်းဤအမှတ်ဖြစ်လေသည်ပွဲလန်းရုပ်ရှင်အပြောအပါလိုက်စားခြင်းတလောက်စိတ်ကိုမချုပ်ဘဲလိုက်စားလျင်လည်းစိတ်အားတက်သည့်ဆုပ်ယုပ်လေသည်ဆရာတတ်သည့်တင်းငယ်သူတို့သည်လောက၌ကြီးပွားမြင့်မြတ်ခြင်းဤအထွတ်ထိပ်သို့ရောက်နိုင်ကြမည်မဟုတ်ပေလောက၌ခက်ခဲသောအလုပ်ကြီးလေးသောအလုပ်တို့မှာစိတ်အားတက်သည့်လိုလေသည်စိတ်အားတက်သည့်မရှိကကြီးလေးသောအလုပ်များကိုအောင်မြင်စွာလောက်ကင်ကျက်စီနိုင်လိမ့်မည်မဟုတ်ပေစိတ်ဆိုးလွယ်လင်းချုပ်ရမည်စင်ကြင်ုံတရားဖြင့်စိတ်တို့ထိန်ရမည်ယူပါယုံတစ်ခု၌စိတ်ဝင်စား၍နေရတတိပြလျင်ပြန်၍ရုပ်သိမ်းကမြင့်မြတ်တန့်ရှင်သောအကြံတစ်ခုတည်းသို့စိတ်ကိုရောက်စေရမည်ပြင်းသောစိတ်ကိုနိုင်အောင်ကြိုးစားရမည်အချုပ်မှာလှုပ်ချင်တိုင်းဘာကိုမျှမလုပ်နှင့်ပြောချင်တိုင်းမပြောနှင့်တွေးချင်တိုင်းမတွေးနှင့်မုန်းချင်တိုင်းမမုန်းနှင့်စိတ်ကိုအရာရာ၌နိုင်ရမည်သို့မှသာစိတ်အားတတိကိုတိုးတက်နိုင်လေသည်စိတ်ကိုပြုပြင်ခြင်းပညာရှိစကားမွန်မြတ်သောစကားကျမ်းစကားများကိုစုဆောင်မှတ်သားကာနနက်၌၎င်းညှိ၌၎င်းဆင်ခြင်သုံးသပ်ခြင်းမွန်မြတ်သောစာများကိုနနက်ညှိဖတ်ရှုဆင်ခြင်ခြင်းဖြင့်စိတ်ကိုမွန်မြတ်ခြင်းအဖြစ်သို့ရောက်အောင်ပြုနိုင်လေသည်ပညာရှိသူတော်ကောင်းတို့၏စကားသည်၎င်းတို့၏အစိတ်အပိုင်းပင်ဖြစ်ရာထိုစကားကိုနေ့စဉ်ဆင်ခြင်ခြင်းဖတ်ရှုစင်စားခြင်း၎င်းတို့၏မွန်မြတ်သောစိတ်ဓာတ်ကိုမိမိ၏တည်တံ့သို့ကူးဆက်စေနိုင်လေသည်ထိုစကားများသည်စိတ်၏အစာများဖြစ်ကြလေသည်ကိုယ်ခန္ဓာကိုအစာကျွေးသလိုစိတ်ကိုလည်းအစာကျွေးရလေသည်ကိုယ်သာအစာကျွေးလျင်စိတ်ကိုအစာမကျွေးသောသူသည်အိတ်ချင်းစားခြင်းမိထုံမိဝဲခြင်းကိုသာတည်တော်သူဖြစ်လျာအဘယ်မှာစိတ်သဘောထားကြီးမြင့်နိုင်ပါတော့မည်နည်းကမ္ဘာရာဇဝင်၌အကြီးမြင့်ဆုံးသောပညာရှိများလူမျိုးတို့၏ရည်ကြီးခြင်းများကိုကာလဒေသအခြေအနေအားလျော်စွာတည်ထောင်ခဲ့သဖြင့်လူမျိုးတို့၏ကိုယ်ွယ်ပူဇော်ခြင်းကိုခံခဲ့ကြရသောပုဂ္ဂိုလ်သူများ၏စကားများသည်အကောင်းဆုံးသောစိတ်၏အစာများဖြစ်ကြလေသည်ကိုဖျားကိုရှိခိုးသူတစ်ပါးဖျားဆိုသူများကိုမရှုတ်ချလင်ထိုပုဂ္ဂိုလ်များသည်တာမန်ပုဂ္ဂိုလ်များမဟုတ်ကြပေတာမန်မဟုတ်သောကြောင့်သာလျှင်လူပေါင်းများစွာတို့၏ရှိခိုးကိုယ်ွယ်ခြင်းကိုခံရသည်ဟုယုံကြည်ရမည်ခန့်ညာတီကြည်ခြင်းခန့်ညာတီကြည်ခြင်းဆိုသည်မှာမျက်နှာထားကြည့်ခြင်းအိမ်တွေတိတ်ခါလုပ်ခြင်းမဟုတ်ပေပျော်ပျော်ရွှင်ရွှင်နှင့်တီကြည်ခန့်ညာနိုင်လေသည်ပျော်ရွှင်ခြင်းရွှင်ပြခြင်းသည်ပန်းနှင့်တူ၏ရွှင်ပြခြင်းကတခြားပေါ်လင်ခြင်းကတခြားဖြစ်၏မရေမရာတဖပပလာဆိုသည့်စကားများကိုပြောခြင်းနားထောင်သူများရှိမောတိုင်းတွေ့ကြရစကားများကိုပြောခြင်းသည်ခန့်ညာခြင်းနှင့်ဖီလာဖြစ်သည်အလုံးမရှိသဖြင့်တန်းတုပ်ရင်ရောက်တက်40ပြောတတ်သောမိမပေါ်တို့၏စကားများကိုနားထောင်ယူကြည့်ကခန့်ညာတီးကြည့်ခြင်းကအဘယ်သို့ဟုသိလိမ့်မည်ကာလပညာမတတ်သောကာလသားများသည်ဝိုင်းဖွဲ့ကွာကိလေသာနှင့်ပတ်သက်သည့်ရုပ်ရင်းသောစကားများကိုပြောတတ်ကြလေသည်အတော်ရှိကြသောမြမပညာတတ်လူကြီးတယောက်ကိုတွေ့ဘူးလေသည်၎င်း၏စိတ်၌ကာလသားဆိုလျင်ကိလေသာကာမဂုဏ်စကားများကိုသာလူလားသည်မှတ်ထင်ကမိမိကိုယ်ကိုလည်းလူသည့်လူနာလေဟုအထင်ခံလိုသဖြင့်ယခုကာလပညာတတ်လူငယ်တစုအားကိလေသာစကားများကိုစိတ်အားထက်သန်စွာပြော၏ပြနေသည်ကိုတွေ့ရဘူးလေသည်ကာလပညာတတ်လူငယ်များကလူကြီးမို့လိုက်ရောစွာသဘောကျဟန်နေရှိမောကြ၏လူကြီးကအဟုတ်ထင်ကရီလေးလေးပြောလေးလေးတစ်တစ်ခေါခဆိုသည့်စကားမျိုးကိုပြောရနေသည်ကိုသာတွေ့ရဘူးလေသည်ယခုကာလပညာတတ်လူငယ်များသည်ရှေးကာလသားတချို့နှင့်မတူကြတော့သည်ကိုသိဟန်မတူပေဒေါ်ကျေးလက်များ၌ဤထိုကဲ့သို့ပေါ်လွင်သောရှေးကာလသားအကျွင်းကျယ်မျိုးတွင်ရှိကြသည်သောကြောင့်သိရလေသည်အချို့လည်းကိုယ်စကားကိုပြောပြီးကိုယ်တိုင်သဘောကျလျက်ဤမောကြလေသည်တချို့လည်းလူတက်လူပညာရှိဖြစ်ကြောင်းပြသဖြင့်စကားဆက်ဆက်ကလေးများကိုပြောတတ်ကြလေသည်တချို့သောသူများသည်ရိုးရည်နေသောပုံတူပတ်စကလေးများအစချီကစကားပြောလေရှိ၏အချို့ပုံမြင်ကလေးများမှလည်းလွန်စွာရိုးရည်နေရာနားထောင်ရသူများမှလည်းအလိုက်သိကြောင်းရတော့လဲစိတ်မချမ်းသာလာပြီထိုစကားအစမ်းများသည်ကိတ်မုတ်ဘီစကစ်မုတ်ချောကလက်စပစ်သည်လက်ဖက်ရည်ကိုစသည်များလိုအရသာရှိ၏သို့တော်လည်းထိုအစာများဖြင့်အသက်ကုန်မမွေနိုင်ထမင်းဟင်းငပိပေါမောက်ကဲ့သို့သောရိုးသောအစာများကိုစားရမှသာအာဟာရဖြစ်နိုင်လေသည်ရိုးရိုးစကားကိုပြောပါအစမ်းပြောခြင်းဖြင့်မိမိ၏ပညာစွမ်းဉာဏ်စွမ်းကိုမပြခြင်းနှင့်ဥတောင်းလိုအကွင်းသားပေါ်တတ်သည်ယခုခေတ်သည် smart thing ခေါ်ပညာရှိရောင်ဆောင်စကားများကိုမှတ်နေတတ်ကြပေ brilliance ခေါ်ဉာဏ်လျင်ဉာဏ်ချင်းကိုမှတ်နေတတ်ကြပေရိုးရိုးမမှန်နှင့်အကျိုးရှိသောစကားကိုမှသဘောကျသောခေတ်ဖြစ်လေသည်ဘာနှက်လျှော်ကဲ့သို့ထူးချွန်သောပညာရှိ
ပညာရှိကြီးမျိုးအနှဲငယ်သာထိုစကားမျိုးကိုတုံးကြရာဘာနဲ့လျှော်ပင်လင်းအခါခါလျှော်ခဲ့လာဘူးလေပြီဘာနဲ့လျှော်သည်စကားဆံပြောတတ်သည်ဟူသောနာမည်ကိုရသည့်အတွက်တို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 အစမ်းများကိုလှုပ်၍ပြောဖန်များသောအခါအယိုးတွေလည်းများစွာပါ၍နေလေသည်ဤလိုစကားမျိုးသည်ခန့်ညာတည်ကြည်ခြင်းနှင့်ဖီလာဖြစ်လေသည်တိမ်မယောင်နှင့်နှက်ခြင်းသည်အိန္ဒြေတီ၏နတ်တယောင်နှင့်တိမ်ခြင်းသည်ပရိသတ်အလယ်၌ရီပွဲဖြစ်တတ်၏စာရေးရာ၌အဆိုပါချောကလက်ဘီစကိုကိမုတ်ကလေးငယ်များကိုအတော်အတန်တုတ်ခွရှိသည်ကစာဆိုသည်မှာပျော်နိုင်သည်များပျော်ပွဲပြည့်အောင်ရေးမှဖြစ်ကြမည်ဖြစ်သောကြောင့်မည်သည်ထို့အချို့အဆင့်ကလေးများမပါလျင်ဖတ်ချင်ကြမည်မဟုတ်ပေစကားပြောရ၌ကဝင့်ဝါခြင်းဖြစ်လျာထို့အချို့ပွဲကိုနည်းနိုင်သည်များနည်းစေရမည်ကလေးချင်းကလတ်ချင်းအပြည့်စကားပြောခြင်းလူခဲ့သောည၌ကလတ်မှာလူဆုံးသဖြင့်ပြောစရာကောင်းကြောင်းလူပြတ်တတ်အိုကဘလူပြတ်ကြောင်းပါကြောင်နှက်ကြောင်လက်ဖက်ကြောင်စသည်များသည်အိန္ဒြေမတီသောစကားများဖြစ်လေကြသည်အချင်းချင်းအဖြစ်ကင်းသောရှိစရာမောစရာကလေးများကိုအသင့်အတင့်မပြောကောင်းဟုမဆိုလိုပေရှိမှန်းခြင်းလူမှန်ကအဖေအရွယ်သို့ရောက်သောအခါအဘယ်လိုအခြေအနေသို့ရောက်အောင်လုပ်မည်ဟုသောရည်မှန်းချက်တစ်ခုခုရှိရလေသည်မအောင်မြင်သောရည်မှန်းချက်သည်ရည်မှန်းချက်လုံးလုံးကင်းမဲ့နေခြင်းထက်အကျိုးရှိလေသည်ရည်မှန်းချက်ကြီးတစ်ခုခုအောင်မြင်စွာဆောင်ရွက်နိုင်မှုကိုစိတ်ကူးကြံစည်ထားပါ၏လားအဖေအခါဟူ၍မသေးမချာတနေ့သား၌ကြီးမြင့်မှာပဲတစ်ခုခုဖြစ်မှာပဲဟုသောမသေးခွဲသောမျှော်လင့်ချက်မျှော်ကိုးချက်မျိုးကလူတိုင်းမှာရှိ၏ရည်ရွယ်ချက်မှာနိုင်ငံရေးမှတပါကောင်းသောရည်ရွယ်ချက်မှန်ကလူဟုသမျှမှာရှိနေလေသည်နိုင်ငံရေးဖြင့်အထွတ်ထိပ်ကိုရောက်ဖို့ချမ်းကအများနည်းတူရှေးဥပထမနောက်လိုက်ဖြစ်ရလိမ့်မည်အနှဲငယ်များသောချင်းချက်မျိုးကိုအားမကြကောင်းပေထို့ဖြင့်နိုင်ငံရေးဖြင့်ထိတ်တန့်သို့ရောက်ဖို့အရေးမှာချင်းမတည်သောအလုပ်မတည်ကြသောအလုပ်ကြီးပွားခြင်းမှာလည်းရောက်ရတွင်လမ်းဆုံးသောအလုပ်ဖြစ်လေသည်3000စားဖြစ်စေကမူထို3000မှအပွားမရှိဆုတ်ယုတ်ဖို့သာရှိလေသည်ထို့ပြင်ထိုလန်းသည်များစွာသောအဆွေခင်မွန်းတို့ကိုရှဲသူအဖြစ်သို့ရောက်စေပြီးမှအထွတ်သို့ရောက်နိုင်လေသည်ရောက်သောအထွတ်မှအဖူးအညွတ်မထွက်ချောတိုင်းထိပ်ပမာလိုယတိပြက်ရက်၍နေရမည်သာသည်တက်ဖို့ရန်ခက်လာ၍ကြားဖို့ရန်လွယ်လာလေသည်နောက်ဆုံး၌အခြားသူများတက်၍မိမိစီရသောအခါလောက်ကင်ကြံစီနိုင်သောအရွယ်ကုံလုံးသောအခါလောက်ကင်ကြံစီနိုင်သောအရွယ်ကုံလုံးသဖြင့်တွဲဖြူကြီးကိုအောက်မေ့ကအိမ်မက်ကိုပြန်၍လမ်းရတန်းတရသလိုဖြစ်တတ်လေသည်နိုင်ငံရေးအလုပ်ဖြင့်အောင်မြင်နိုင်သောအရေးချင်းများမှာစိတ်သဘောထားသိနှုတ်ခြင်းမယိုးမဖြောက်ခြင်းရက်ဆက်စင်ကားခြင်းမြောက်ပစ်တတ်ခြင်းမှုသားပြောတတ်ခြင်းစင်လေခြင်းနှက်ခြင်းကောက်ချစ်ခြင်းရုံညိတ်သောပရိယေများခြင်းလူတော်ဟန်ဆောင်ခြင်းဂတိမတိလိုလျက်ဂတိထားရခြင်းစိုးသောသူများကိုမဲအတွက်အသုံးပြုနိုင်ခြင်းစသည့်အရေးချင်းများဖြစ်ကြရာထိုစကားမှန်ကြောင်းကိုနိုင်ငံရေးသမားများမှသာသိကြလေသည်အခြားသူများကလွယ်ကူစွာယုံကြမည်မဟုတ်ပေရည်မှန်းချက်တစ်ခုမျှမရှိသောသူသည်ပက်မပါသောတင်မောကိုလွှင့်သူနှင့်တူလေသည်ငယ်ရွယ်သူများက၎င်းတို့၏မိဘများကမဆိုင်သောပညာတစ်ခုခုကိုအသင်ခိုက်တတ်၏ငယ်သူမှာဝါသနာကတစ်မျိုးရှိ၏မိဘ၏အလိုကိုလည်းလိုက်ရမည်ဤအတွင်း၌မိမိဝါသနာပါရှိသောအရာတစ်ခုခုကိုလည်းလိုက်စားရမည်မိဘကအစိုးရဖြစ်စီလိုသဖြင့်ကောလိပ်ကိုပို့၏မိမိကအင်ဂျင်နီယာလုပ်လိုအပ်အင်ဂျင်နီယာနှင့်ဆိုင်သောပညာများကိုမိမိဘာသာစီပူရမည်နောက်အခါ၌မိဘပေးသောပညာသည်လည်းအကူအညီဖြစ်နိုင်လေသည်အသက်မွေးမှုတစ်ခုပညာဟူသောစကားရှိတော်လဲတစ်ခုပညာ၏အယောင်အဆောင်အဖို့ပညာတစ်မျိုးနှစ်မျိုးရှိကတစ်ခုပညာ၏အစွမ်းသည်ပုံမ၍ထင်ပေါ်နိုင်လေသည်ပုံမ၍ကောင်းနိုင်လေသည်အသက်20ကျော်တွင်မိမိလမ်းကိုမိမိထွင်နိုင်ရမည်မိမိလမ်းကိုရွေးချယ်ရ၌စသပင်ပကြီးဂီတပပူကဲ့သို့သောအတတ်ပညာများကိုအပင်မြပင်ဝါသနာပါစေကမူ၎င်းတို့ကိုတစ်ဖက်သက်အာမကူသင်ပေ၎င်းအတတ်များဖြင့်ကြီးပွားသူများရှိသည်ကမှန်၏သို့တော်လည်းစိတ်မချရပေစာရေးစရာအတတ်မှလည်းထို့သူဖြစ်ရာတိုင်းပြည်ကမြောက်စားမှသာထင်ပေါ်နိုင်သဖြင့်ညီသူ၏မြောက်စားခြင်းမှမလိုပဲကြီးပွားနိုင်သောအတတ်မျိုးကိုရွေးချယ်ရမည်အဆိုပါအတတ်များကိုဝါသနာပါလင်အပြောလိုက်စားရမည်အပြောမှလည်းအဟုတ်တကယ်ကြီးပွားနိုင်လေသည်ထိုအလုံးမျိုးမှာအများကြီးချီးမြှောက်ခြင်းကိုရမှထင်ပေါ်ကျော်ကြားနိုင်၏အပင်မြပင်တော်စီကမူအကြောင်းမသိကနစ်မြုပ်၍နေတတ်လျာ၎င်းတို့ကိုသာအားကိုးမပြုဘဲအခြားခိုင်လုံသောအားကိုးတစ်ခုခုကိုရအောင်ကြိုးစားရမည်စောနာဝတ္ထုစရေးဆရာကြီးကိုနန်ဒရိုင်းသည်အစ၌ဆရာဝန်ဖြစ်ခဲ့လေသည် H.G. Wells သည်လောကဓာတ်ဆရာကြီးဖြစ်လေသည်လူတစ်ယောက်မှာတစ်မျိုးတည်းစွမ်းနိုင်သည်မဟုတ်နှစ်မျိုးသုံးမျိုးစွမ်းနိုင်လျာထိုနှစ်မျိုးသုံးမျိုးအနက်တစ်မျိုးမျိုးကအကြောင်းအားလျော်စွာခေါင်းဆောင်ရည်သွားလိမ့်မည်
ထိုအခါကြံသောအမျိုးများကအကိုညီကိုအနီးနီးဖြင့်ဖြစ်စေနိုင်လေသည်အခါများစွာမိမိနှင့်အဆိုင်ဆုံးအလုံးမှာမထင်ပေါ်သေးမီသင်မရှိမီစကြာဝပောင်ကိုရလေသည်ထိုအခါ